ရှင်ဥပကုဒ e, e ္ဒမထေမြတ်အာဖူးတွိခရတူဆိုတဲ့အကြောင်းတင်ဆက်ပေးခြင်းပါတယ်။ကိုကြီးလင်းတောင်ရွှေမြင်းတင်ဖယားမဒိတ်ထန်ပြည်တဲ့နေမှာပဲအဘဒူရောက်လာပြီးမောင်းရင်ဒီကဘီရင်မော်တင်စွန်းဖယားမဒိတ်ထန်စက်ဝင်ပါလားလို့ပြီးပါလေ။အာအဘကလည်းမော်တင်စွန်းဆိုတာပတ်စံရှိမှဆိုတော့လုပ်ရတာကကျွန်တော်မှပတ်စံမှမရှိပဲ။အင်းဒီကအပြည့်ညနေမင်းဝင်ဝင်ရရင်သွားမယ်လို့ခရီးပြီးနေလား။ ဆန်ရလို့ကတော့တိုးနိုင်တာမဟုတ်ပါယ။အဲ့ဒီမှာအဲ့ဒီပါကြီးကခေါင်းတညင်းညင်းလှုပ်တာလူတညင်းခေါ်ပြီးထွက်သွားပါလေ။နာမည်လည်းမမိဖြစ်ဘာဖြစ်လို့တွားခိုင်းရတာလဲလို့စဉ်းစားနေမိပါလေ။ညနေအိမ်ပြန်ရောက်တော့အမိက"ဟဲ့တမင်းဘီရင်ဟေါ်ပြီးလာတယ်တာအမိကမှန်တယ်ဆိုပြီးငွေ1500လာကြော့တွားတယ်ဟဲ့။အာဒါဆိုအမိ900ယူသွားတယ်တာမော်တင်ကိုတွားမဖြစ်မေဗျ။ဟဲ့မော်တင်ကိုငွေ1000နဲ့လောက်ပမလား။ ပါအမေကိုကိုကြည်လင်းကြောက်ဗာမှပြန်ပြန်ပြောပေးထဲဆရာရှိတာထည့်နေပြီပါလေဒါကပြန်အောင်မြင်တဲ့အပြုံးနဲ့ကြည်နေတဲ့အဘာမျက်နှာကိုလည်းမြင်ရုံမိပါလေအင်းဒီဘဟာရေရွတ်လို့တော့မဖြစ်တော့ဘူးငါလည်းသူ့ကိုဂရိပေးပြီးမှတော့တီးမှဖြစ်မှာခတ်တုတ်တုတ်ပဲသင်မော့စိကိုတော့ပါတယ်ကိုကြည်လင်းကလည်းမော်ဒင်ကိုတကားမှမမြောက်ဖို့သေးပါဘူးသင်မော့ပုံမှာလည်းနေရာလုံးမရှိပါဘူးနောက်ဆုံးဖုံးတော်ကြီးရဲ့နှီးမှာခွင်တောင်းပြီးထိုင်လိုက်ပါတယ် ရထားကဖုံးတော့ကြီးတင်နေဘေးကလူစုတော့ပါလက်မဖြက်ပြီးထူလိုက်ပါလေလမ်းတစ်လျှောက်ဒါရိုက်တာကမှလည်းမုံတွေဝေလက်ရေနှွေးချမ်းထိုက်လိုက်နဲ့ကိုကြီးလင်းတယောက်ပါလာတဲ့ငွေတထောင်ကအရာမယွန်းသေးပါဘူးခမောင်းမော်စိတ်ကန်းရောက်ရောဖုံဖုံလို့နဲ့လိုက်ခဲဆိုပြီးတိမ်ချောင်းမှနေစရာအခန့်တခံရပါလေကိုကြီးလင်းတယောက်သူ့နေဘေးကအိပ်ဖို့အိပ်ဖက်ပုတ်ကိုကိုကြည့်ပြီးတော့စိတ်ကတော့မချမ်းမသာဖြစ်ရပါလေ အဲ့ဒီပုဂ္ဂိုလ်ကတခြားမဟုတ်ဘူးကိုရင်လေးတပါပါလက်တစ်ဖက်ကလည်းလေငန်းဆွဲသလိုခြေတစ်ဘက်ကလည်းစတတားနေစကားပြောရင်လဲပါးကရွဲ့တက်တဲ့သူကတကူတော်လာခဲ့တဲ့ပုံပဲကိုကြည်လင်းကလည်းတကူတော်ဆိုတော့အဲ့ဒီကိုရင်လေးနဲ့ကိုကြည်လင်းဖះအားဖူးတွေဖြစ်ခင်မသွားပါနဲ့မတန်ဆွမ်းဘဝနဲ့ဖះအားလာဖူးတဲ့ကိုရင်လေးကိုလည်းသူဂိယုဏတမိပါလေညာဘက်ရောက်တော့ကိုရင်လေးကအဲ့ရတယ်မှမရှိကိုပြစ်မှာသင်ကန်းလေးသာမြင်ရပါလေ သူဆင်းဆောင်မိလိုက်ပါတယ်။อืมဒီကိုယင်ပွဲခင်းနဲ့ယောက်တာနေမှာဘောဆိုပြီးကိုကြီလင်းကအာယုံတက်ချင်ရအောင်မဖျားပေါ်တက်ဖို့ပြင်ဆင်တဲ့အခါကိုယင်လေးကသပိတ်တလုံးပိုက်ပြီးယောက်တာပါတယ်။သပိတ်ထဲမှာတော့မိုးအဆုံနဲ့ကိုယင်ကအားလုံးကိုခြေပြီးဖုံးမိနေပါတယ်။ပြီးတဲ့နောက်မှာတော့ရော့တကားကြီးတိတ်ကြီးရအောင်ဒါလေးဆားလိုက်အောင်တော်ပါပြီဖျားကိုယင်ပဲဖုံးလိုက်ပါ စာဝရဒကာကြီးဟာဒါမျိုးကစားရခဲ့တယ်တိတ်တိတ်လေးရအောင်ဒကာကြီးကိုစားစေခြင်းတို့ပါကိုရင်ကအတင်းတွန်းနေတာကြောင့်အာနန္ဒာ ਨੇ စားလိုက်ရပါတယ်ကိုရင်တိုက်တဲ့ရေကိုလည်းတောက်လိုက်ရပါတယ်အင်းဒီနေ့လာပြင်းနေဘုရားကြီးကိုအနေကစားတင်မှုတံခါးအပားတရာကြွားလာနေမြဲဒကာကြီးရဒကာကြီးကအဝင်ကနေရေးကြည့်လိုက်တရာတပါးဖြစ်နေနေမြဲအားလုံးကိုလောက်ချီပြီးပူစော်နော်အဲ့ဒီထဲမှာ ရှင်ဥက္ကဝဘဂေါတမထေမြတ်ကြီးပါလာတယ်။တံခါးအားလုံးကိုရှစ်ခိုးမှရှင်ဥပ္ပကုတမထေမြတ်ကြီးကိုပူဇော်မိမှာဟာတခါရ။အဲ့ဒါအရေးကြီးတယ်။ယဟန်းတော့ကိုရှစ်ခိုးရလား။အခွင့်အရေးတစ်ခုပဲတခါကြီးရေလိုရာစုလေတောင်းပေါ့။အပြံမှလည်းရေကြီးလိုက်တရားတွေဘာဖြစ်နေလဲမေ။မထေမြတ်ပဲကိုရင်ကဒီလိုပြောတာကြောင့်သူအာအာသင်းနေပါလေ။ဒီကိုရင်တိတ်တိတ်စကားလည်းတော်တော်သုံးလာပဲ။ဘာကြောင့်ဓာတိုင်းငားမှလာပြောရတာပါလေ။ ကိုရင်ကပြန်ထွက်တော့သူလည်းစံမမေးလိုက်ရပါဘူး။ဘာပဲဖြစ်ဖြစ်ဟုတ်မှုရေးကြီးလိုက်မယ်ဆိုပြီးဆုံးဖြတ်ပြီးတော့စီဒီအဝင်မှာနေရာယူလိုက်ပါတယ်။တန်ဃာတော်တွေကြွလာပါပြီ။တန်ဃာတော်တွေကလည်းပူโซင်းနဲ့ရေးတွက်နေမိပါတယ်။ဟာကိုရင်ပြောနေတဲ့အတိုင်းတရားတော်ဘာမှမမှန်ပါလား။ဖယားဝင်မှာရေးတွက်ချင်းကိုဥစားပေးနေတာကြောင့်ဘာဆုမှတော့မတောင်းလိုက်ရ။ပြန်ကြွချိန်မှာဘာဆုတောင်းရမလဲလို့ စင်းစ the ာ mercy, းကြည့်ကြရတော့ပဲရှင်ဥပါကုဒ်ရဟန်းတော်မထေကြီးကိုဖူးတွေ့ရပါလို့ဤသာ ਸੁ တောင်းရင်ထပ်မံရည်တွယ်ကြီးတော့တရာတစ်ပါးဖြစ်နေတာကြောင့်သိချတော်ပြီဖြစ်ပါတယ်။အံ့ဩခြင်းဝမ်းသာခြင်းပီတိတို့ဖြာဝေပြီးကိုရင်လေးဘာကြောင့်ကြိုသိရတာလဲ။ဒီကိုရင်ကိုမေးရမယ်ဆိုပြီးကျောင်းကိုအမြင်ပြန်လာပါတယ်။ကိုရင်လေးကပျက်စီးတဲ့သိနေတာတွေ့ရပါတယ်။ကိုရင်ပြန်ကြွားတော့မလို့လားဗျ။ဟွန်းဟွန်းပြန်ကြွားတော့မယ့်တကားကြီးရဲ့ကိစ္စတွေရှိသေးတယ်လို့ ပဲနဲ့လေကိုရင်ပြောတဲ့တရားတွေပါမှန်တယ်မဟုတ်လားမှန်တယ်ကိုရင်ကိုရင်ကလည်းဒီအကြောင်းမလို့သိတာလေကိုရင်ကမှဖြစ်ပါအင်းတကကြီးဒီမှာကိုရရဲ့ပြအောင်နေမယ်မဟုတ်လားကိုရင်ဘူးဆုံးနိုင်မလားကိုရင်လေးဟာတန်ခါတရားတွေပါကြွားလာမှကိုလေကြိုတင်ပြောနေတာကြောင့်သူ့အထင်မသေးဝန်းတော့ပါအကြောင်းထုတော့ရှိပါလိမ့်မယ်လို့စဉ်းစားပြီးဥဒုံနေချလိုက်ပါတယ်ကိုရင်ကလည်းတာရုသွုံချင်းလေးလေးနဲ့ချီကိုခေါ်ပြီး ဖယားမှာဒိတ်တန်စုံဝင်မဲ့တကားကြီးဟာခုလိုပူゾော်တဲ့အကျိုးကြောင့်ကိုရင်ကဒါလေးကိုချီးမြှင့်လိုက်မယ်ရော့ဆိုပြီးစားအိတ်အနွားလေးတိတ်ထုတ်ပေးပါလေအဲ့ဒီနောက်ကိုရင်လေးဟာသင်္ကန်းထုပ်လေးကိုပိုင်းလိုက်ပြီးထုံနှင်းထုံနှင်းနဲ့ထွက်ခွာသွားပါလေဒီကိုရင်လေးကိုစားရင်တွေ့စားကလေးကမဟုတ်ဘူးလေတင်းကြွေးတယ်မေးတိုင်းလည်းမဖြေသူပြောနေတာလည်းပြောတယ်ပြေးနေတာကိုပြေးတယ်ဘာပစ္စည်းပါလဲတိတ်ကျင်သောနဲ့ကိုကြီးလေးဟာစားအိတ်ကိုဖြန့်ကြည့်တော့910ရွယ်ဖြစ်နေပါလေ อ่างวย9000มาล่ะฮะหลูกันนั้นงวยဆိုရင်လဲအရွက်မျိုးစုံပါမှာခုက9000အတ္ထွေကြီးပဲဆိုတော့ဒီကိုရင်ဘဲကရလာပါလိုက်အထွေမျိုးစုံညှာအိပ်ပြောသွားတဲ့ခါအိမ်မဲထဲမှာကိုရင်လေးကိုတွေ့ရပါတယ်အေးတက္ကကြီးအပြန့်လန်းစီအတွက်ငွေ9000ကျုပ်ပေးခဲ့တာပါကိုတော့ငွေဒီနော်အဲ့တော့ဘာမှတန်စရာမရှိねတက္ကကြီးပြောပြောဆိုဆိုကိုရင်လေးရတယ်အသားညိုတွတ်တုတ်ခံရရင်ဟန်တော့တပါအတွင်ပြောင်းသွားပြီ အနည်းမှရောက်ရှိလာတဲ့ကြည့်ပြတ်တဲ့ပေါ်ကိုတက်သွားပြီးတော့တည်ရွေ့ရထွားသွားပါလေအဲ့ညာကလဲနိုးတဲ့အခါအော်ငါနဲ့ရှင်ဥပ္ပါကုဒ္ဒမထေရမြတ်ကြီးကိုကိုယ်တိုင်ကိုယ်ကျဖူးလို့ရပါရဲ့မသိရကောင်းပါလားဒီကိုရင်လေးဟာမထေရမြတ်ကြီးကကိုရင်လေးပုံစံဖန်နေထားတာပါလားအောက်လိုက်တဲ့ငါပဲဆိုပြီးကိုယ့်ကိုယ်ကိုယ်အပြစ်တင်မိပါလေဟုတ်ကဲ့ရှင်ဥပ္ပါကုဒ္ဒယဟန္တာမထေရမြတ်ကြီးကိုကိုယ်တွေ့ဖူးတွေ့ခဲ့ရသူတွေတဲ့ကြောင့်ထင်ဆက်ပြတာပါ နောက်စင်ပြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဗျာ